အချို့သူတွေရှိတယ်ဗျကိုကနေပြီးတော့ပတ်စံတွေကိုလက်လွန်တာတယ်နော်ကျွန်တော်တို့ဒီဘက်စကားမှာဆိုတော့လက်လွန်ကြက်တုံဖြစ်ကုန်တယ်ကိုလည်းပြန်လိုအပ်နေပြီပြန်တောင်းလို့လည်းမရတော့အဲ့လူကလည်းကြည်ပြန်တော့လေဒီလောက်စီးပွားရေးကြက်တန်းနေတဲ့အချိန်မှာလည်းသူ့စီးပွားရေးအဆင်ပြေနေတယ်မှန်ဝင်ကျင်ကိုကြည့်တော့လေโอเคနေတယ်ကိုပတ်စံကြတော့ပြန်ပေးကျင်မိမျိုးစုံနဲ့ကြိုးကုန်နေတယ်ရှိတယ်ဒီလိုမျိုးအခုခက်ပြက်နေတဲ့အခြေအနေမျိုးမှာဆိုတော့အများကြီးပဲတွေ့ရတယ်ဒီလိုမျိုးအဲ့တော့ဆရာရဲ့အဲ့လိုပတ်စံလေးကိုပြန်ရကြတယ်ဆရာရဲ့ကိုယ်ပတ်စံလေးကိုတော့ပြန်ရရင်တော့မကောင်းတာပေါ့ဆရာရဲ့ကျမလေးရွှေစည်းသိန်း30လောက်ချီရတာဆရာရဲ့အခုသူရွှေစည်းတောင်မှဟမ်သိန်း50 60 80လေးဖြစ်ကုန်ပြီဆရာရဲ့ကျမလေးအဲ့ရွှေစည်းနဲ့လိုက်ပြီးတော့လည်းသူ့ကိုပြန်မတောင်းပါဘူးသူလည်းအစိမ့်နေပြီးနေတယ်ကျွန်မပတ်စံလေးကိုကျွန်မပြန်လို့ကျန်တာပါဒီလိုမျိုးရှိတယ်ဆိုသူတွေကကြောက်လဲဘာလဲဆိုတော့နော်ပတ်စံလေးပြန်ရရင်တော့ပါပြီအဲ့ဒီလူမျိုးတွေအတွက်လုံးရမယ့်ရည်ရာလေးရှိပါတယ်နော်ရည်ရာတစ်ခုရှိပါတယ်အဲ့ဒီရည်ရာကိုကျွန်တော်ဝင်ညပေးပါမယ်အရင်ဆုံးဘာလို့မလဲဆိုတော့ကျွန်တော်တို့မြန်မာငွေပတ်စံ1000နဲ့တရွက်လို့ပါတယ်နော်ခုနလိုရလို့ပါတယ်အကယ်ကိုကအခြားနေရာတွေကိုရောက်ခဲ့တယ်ဆိုရင်နော်10ပြည့်ကဏ္ဍနေပေါ့နော်ဒီမှာဟိုအမေရိကန်ဆိုအမေရိကန်ဒေါ်လာ100လောက်ထိုင်းဘတ်ဆိုလေထိုင်းဘတ် 100 ထိုင်းဘတ် 1000 ပေါ့ဒီလိုမျိုးလေးတွေပေါ့နော်အကောင်းဆုံးကကြတော့ကိုကမြန်မာငွေနဲ့ချိထားရင်မြန်မာငွေနဲ့လောက်တာကောင်းပါတယ်အင်္ဂလိပ်ငွေနဲ့ချိထားရင်အင်္ဂလိပ်ငွေနဲ့လောက်တာကောင်းပါတယ်အဲ့တော့အဲ့ဒီပတ်စံတရွက်ပေါ့နော်ခုလိုရှိတယ်အဲ့ပတ်စံဒီ50လို့20လို့30လို့တော့မဖြစ်ရဘူးပေါ့နော်1000 1000ဒီလိုမျိုးလေးတော့ဖြစ်ရပါမယ်နော်ဒီနေရာပြောမယ်ဆိုတော့ရာပြည့်တဲ့စာရင်တော့10ပြည့်ရာကောင်းပါတယ်1000ပြည့်ပေါ့နော် 1000 2000ဆိုတဲ့ဟာလေးတွေကောင်းပါတယ်နော် 1000 ပေါ့နော်အဓိက 1000 နေကောင်းပါတယ်ဒီ 1000 နေကောင်းပါတယ် 100 ဆိုစကလုံးတဲ့စာရင်ပေါ့နော်ဟိုပြောချင်တာပါအဲ့တော့အဲ့ဒီမွေးဆက်ကူလေးတွေရဲ့ကိုတင်လိုက်ပါဒီအခါကျတော့ဘယ်လိုရှိနေရမှတင်မလဲဆိုတော့မိမိရဲ့အရာစေတော်လာကောင်းကြိုက်တဲ့နေရာเนาะအဲ့ဒါကိုဝေဆက်ကလေးတွေကိုတင်ပါအဲ့ဒီပုံမှာမှန်မှန်အကြည်မှန်အကြည်တစ်ချက်ကိုအပေါ်မှာတင်ပါမှန်အကြည်မရှိလားမရှိလားမှန်တဲ့ချက်ကိုတင်ပါအဲ့မှန်ဘီနာမှာတော့မှန်သည်မှန်ဖြစ်နေရပါမယ်မှန်ဘီနာမှာလက်ကိုင်းနေမှန်ကဘီနာမှာကော်ရီနဲ့ဝိုင်းတာတွေမရှိအောင်မှန်ကမှန်တက်တက်ကိုကျွန်တော်ပြောတာပါเนาะဝေဆက်ကလေးတွေကတင်မယ်ဝဆက်ကူတွေ့ရပုံမှာမှန်တဲ့တစ်ချက်တင်မယ်အဲ့ဒီမှန်တစ်ချက်ပုံမှာတန်လိုက်တော့လုံးတင်ပါမယ်တန်လိုက်နော်တန်လိုက်တန်လိုက်အကောင်းဆုံးကတော့တန်လိုက်တော့ကိုအဝိုင်းဖြစ်လည်းကောင်းပါတယ်ဒေးတောင်ဖြစ်လည်းပြန်တာမရှိပါဘူးနော်တန်လိုက်တော့ဖြစ်ရပါပြီပြီးရခါကျတော့အဲ့ဒီတန်လိုက်တော့ပုံမှာဖျောင်းနိုင်တစ်ထိုင်တင်ပါမယ်ဖျောင်းနိုင်ကဘာရောင်နဲ့တင်ရမလဲဆိုတော့အစိမ့်ရောင်ရရင်အစိမ့်ရောင်အနဲ့ရောင်ရရင်အနဲ့ရောင်နော်အစိမ့်ရောင်အနဲ့ရောင်မရဘူးဆိုရင်အဖြူရောင်သုံးပါဗျနော်နောက်ရောင်တစ်ခုရှိပါတယ်အနီရောင်သုံးလဲရပါတယ်ရောင်လိုက်ထုံးလိုက်ပါပြီးတော့ဒီလုံနေတဲ့နေရာရဲ့ဘေးမှာဇပွဲပေါ်မှာလုံနေရဆိုရင်အဲ့ဇပွဲရဲ့ဘေးမှာနှင်းစီအနီရောင်သုံးဝင်ကိုဘေးနားမှာထားထားပါနှင်းစီအနီရောင်သုံးဝင်ကစုပ်ပြတ်တတ်မနေရပါဘူးလုံးဝပွက်ပွက်အာအာကြီးကြီးလေးတော့ရပါမယ်ပြည့်ရခါကြရင်မြောင်းလိုက်လေးထုံးလိုက်ပါထုံးပြရတဲ့အခါကြရင်ကျွန်တော်ခုရုပ်ပြတာလေးကိုနားထောင်ပါနော်အဲ့ဒါကိုတစ်ချိန်လုံးပြောမယ်နော်ခလေးချော့သိတဲ့ပုံစံမျိုးလေးပဲနော်EAEAO အဲ့ဒါကိုတစ်ချိန်အဲ့တော့28ချိန်တိတိရွတ်ရပါတယ်အဲ့ဒီရွတ်နေတဲ့အချိန်မှာငါးကြီးပတ်စံနော်လက်လုံထားတဲ့ပတ်စံဒီအားလုံးငါးရှိကိုအကုန်ပြန်ရောက်နေပြီဆိုတော့စိတ်ကိုခေါင်းထဲမှာတွေးထားပါမယ်နော်ရွတ်ကမှဒါရွတ်ရမယ်စိတ်ကနေပြီးတော့ငါးပတ်စံဒီငါးရှိအကုန်ပြန်ရောက်လာပြီဆိုပြီးတော့အာရုံပြုပြီးတော့ရွတ်ရပါမယ်နော်ရွတ်ပြီးတဲ့ခါကျရင်ပြီးသွားပြီလားဒီကခါကျရင်ရုပ်ပတ်တလဲဆက်ပြီးွားတဲ့ခါကျရင်ဖျောင်းနိုင်မိတောက်ကိုကြည်နေပြီးတော့ဆူတောင်းရပါတယ်ငါးပတ်စံနေအကုန်လုံးငါးစီအကုန်ပြန်ရောက်ပါစေ
ငါရဲ့ပတ်စံနေအောင်ငါရှိကိုအကုန်ပြန်လာပါစေเนาะဒီလိုမျိုးဆွတ်တောင်းရပါတယ်เนาะဆရာဘေးချင်းဘေးချင်းလို့ရပါတယ်နေတိုင်းလုံနိုင်ကောင်းတယ်ဗျာဘာမှမဖြစ်ဘူးဒါတော့ပတ်စံလိုချင်နေရမလားလို့ပေါ့ဒါပဲရှိတယ်ဒါခါကျရင်အဲ့လိုအရာရာလုပ်တဲ့အခါကျရင်ကိုကတော့ဒီတရားကိုဥတည်မိမယ်အခြားတရားကြီးကရတာတွေလည်းရှိတတ်ပါတယ်အဓိကတော့ပါလဲဆိုတော့လက်လွန်သွားတယ်လက်လွန်ကျက်တုံပြတ်သွားတဲ့အမွေတွေကိုရှိကိုပြန်ရောက်လာတယ်ပေါ့เนาะဒီအရာရာလေးကကဲလုပ်ကြည့်ပါဆောင်ရွက်ကြည့်ပါเนาะအကျိုးဖြစ်တွန်းပါလိမ့်မယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်